တူတတော်များများကတော့မြေးကလေးကိုတင်စားပြီးတော့မှသင်ခန်းစာယူပြီးတော့မှနှိမ်ချခြင်းဆိုပြီးတော့မှအမျိုးမျိုးပြောကြတယ်မြေးကတော့ဘာသိမှလဲသူ့မှာနှိမ်ချတာမနှိမ်ချတာလည်းမသိဘူးတရိတ်ဆန်လေးနော်ဆိုတော့ဒီနေရာမှာတော့ကျွန်တော်ကတော့မြင်းရှင်ကိုကျွန်တော်အရန်ချီးကျူးခြင်းတယ်မြင်းရှင်ဟာသခင်ယေရှုနဲ့ဘလောက်တောင်မှနော်ယဉ်နှီးမှုနဲ့ရှိုင်းမလဲဆိုတာလေအဲ့တော့သခင်လို့ပြောလိုက်တာနဲ့ဘယ်သူလဲဆိုတော့ကို तू တိပြောမှ तू မှာရှိတဲ့နော် तू ပိုင်ဆိုင်တဲ့အရာကိုလုံးဝစဉ်းစားခြင်းတုံ့ဆိုင်ခြင်းအချိန်ဆွဲခြင်းမရှိဘဲနဲ့ချက်ချင်းပေးလိုက်တယ်လို့ပြောတယ်ထပ်ပြောမှပြောချင်ပါတယ်သခင်ကတိမှာရှိတဲ့ဟာပဲသုံးချင်တာဖြစ်တယ်အာမင်တိမှာမရှိတဲ့ဟာကိုမသုံးပါဘူးတခါလေကျန်ကျွန်တော်ကယုံကြည်သူတွေကဟိုလူလူဖြစ်ချင်းနဲ့ဟိုလူလူတော်ချင်းနဲ့ဟောဟိုလူမျိုးရှိရင်တော့ငါလဲပါဝင်မှာပေါ့ဟိုလူမျိုးတိုက်ရင်တော့ငါလဲလုံမှာပေါ့ဆိုတာမျိုးကျွန်တော်တခါလေကျန်စင်ချီပေးတတ်တယ်ညီကောင်မတော်တို့အယောက်ချင်းစင်တင်ဟာဖယားသားသမီးဆိုရင်အငယ်ဆုံးကနေအကြီးဆုံးအထိတင်မှာသခင်သုံးလို့ရတဲ့သခင်အလိုရှိတဲ့အရာတစ်ခုခုတင်မှာရှိတယ်အာမင်တဲ့အသက်ကြီးသွားပြီဖြစ်စေတဲ့မှာအားနေခြင်းတော့ရှိကောင်းရှိမှာဖြစ်တာအားနေချက်မရှိတဲ့ဘုရားသားမျိုးမရှိပါဘူးအားလုံးကအားနေချက်ကိုယ်စီနဲ့ပဲမဟုတ်ဘူးလားအဲ့တော့ဒါပေမဲ့တဲ့မှာသခင်အတွက်သခင်သုံးခြင်းနဲ့သခင်ဘုန်းတော်အတွက်သခင်အသုံးပြုလို့ရတဲ့အရာတစ်ခုခုတဲ့မှာရှိတယ်တဲ့အသက်ကြီးသည်ဖြစ်စေတဲ့အသက်ငယ်သည်ဖြစ်စေစင်ရည်တည်ဖြစ်စေချမ်းသာတည်ဖြစ်စေပညာတတ်တည်ဖြစ်စေမတတ်တည်ဖြစ်စေမိမဖြစ်တည်ဖြစ်စေယောက်ျားဖြစ်တည်ဖြစ်စေတင့်မှာသခင်သုံးခြင်းနဲ့သခင်အလိုရှိတဲ့အရာတင့်မှာရှိတယ်တင့်မှာရှိတဲ့အရာကိုပဲသခင်ကသုံးခြင်းတာဖြစ်တယ်တင့်ကိုသခင်ပေးထားတဲ့အရာရှိကိုရှိတယ်အဲ့ဒါသခင်အလိုရှိတဲ့နေရာမှာအသုံးပြုရအောင်အာမင်